落花露露地，天地深深多遥远，等把家国继续去哈，呀天阿罗罗西。ဒီနေ့ကစက်တင်ဘာလ9ရက်နေ့เนาะ10ရက်နေ့ကျရင်ပါရှိလေတပိုးမို့ပွဲကျမတို့နားငီးအောင်ပြောမယ်နာဘာကြောင့်လဲဆိုတော့အဲကင်းဆောင်ဆိုတာကအလောက်ကတစ်ခုပဲရှိတယ်ကင်းဆောင်ကျွန်တော်ကကင်းဆောင်လေเนาะကင်းဆောင်ဖြစ်တဲ့အတွက်ကျွန်တော်ကအလုတ်များနေတော့ကျန်းစာလည်းမကြည့်အာဘူးကဘာကြီးလည်းမကြည့်အားတဲ့ခါကျတော့ကျွန်တော်ကင်းဆောင်ပေးရတယ်။နော်ဒါကြောင့်ကျွန်တော်တို့ဟေရှာ50နဲ့6အငယ်9မှာကျွန်တော်နဲ့ဖတ်လို့ရတယ်။အိုးလေပြင်းသားအပေါင်းနဲ့တော၌လေတော့သားရဲ့အပေါင်းတို့ကြိုက်စားခြင်းငါလာကြလို့သူဤကင်းဆောင်တို့ဒီမျက်စိကန်းကြဤရှိသမျှတို့ဒီမိုက်ကြဤဟောင်းနိုင်မဟောင်းနိုင်သောခွေးရောင်ရမ်းသောခွေးအင်းလျက်အချင်းအာကြီးသောခွေးဖြစ်ကြ၏တဲ့အဲ့ဒါကင်းဆောင်တွေကိုပြောတာနော်ဒီမှာကင်းဆောင်တွေကဘာဖြစ်တယ်လဲအင်းငိုင်းနေကြတယ်ဟောင်းလည်းမဟောင်းနိုင်ဘူးနော်မဟောင်းနိုင်သောခွေးအဲ့ဒါမအပါမှာနော်ကွန်ပျူတာမအပါမှာမဟောင်းနိုင်သောခွေးရောင်ရမ်းသောခွေးအင်းလျက်เอกชินอาจีตอควยควยဆိုတာကဟောင်းဖို့ရလေဘာဘာဘာဟောင်းတာလဲတခိုးတွေလာရင်ဧသေးတွေလာရင်ဟောင်းရမယ့်တာဝန်ရှိတယ်နားငီးတယ်လို့မလုပ်နဲ့လေခွေးကခွေးမွေးတာကဟောင်းဖို့မွေးပြီးတော့အဲတခါနဲ့ပြန်ဟောင်းတဲ့အခါမှာဘာဖြစ်သလဲနားငီးတယ်ဆိုတော့မှရရင်တော့ခွေးကနောက်ဆုံးကြတော့ဘာဖြစ်မှာလဲအသွားလိမ့်မယ်ဒါကြောင့်ကျွန်တော်လည်းဘာလုပ်တာလဲအမြင်နဲ့ဟောင်းနေနော်ကင်းဆောင်ဖြစ်တဲ့အတိုင်းကျွန်တော်တာဝန်ကြီးပြွန်စွာနဲ့အခါလျော်စွာဟောင်းနေနော်အေးနောက်ခွေးဟောင်းရမယ်လေကျွန်တော်ကရောင်ရမ်းတော့ခွေးမဖြစ်ချင်ဘူးလေအိတ်ပြိုနေတော့အိတ်ချင်အာကြီးတော့ခွေးမဖြစ်ချင်ဘူးအဲ့တော့ကြောင့်ကျွန်တော်ဟောင်းချင်းဖြစ်တယ်နာနောက်ပြေတော့ခမရတို့ကိုယ်တိုင်လဲပါတယ်လေခွေးကလေးတွေအေးကိုရမိသားဆိုမတော်၎င်းကိုရဲ့အိမ်မှာကိုရဲ့ဆွေမျိုးသားချင်းနေထဲမှာလုံအလုံးငန်းခွင်မှာဘာဖြစ်ရမလဲခင်ဗျားတို့လည်းဟောင်းဖို့ရန်ဖြစ်တယ်ဖယားခင်နာဟောင်းဖို့ရန်ခင်ဗျားတို့ကဘာဖြစ်နေလဲအိတ်ချင်းအာကြီးတယ်ရောင်ရမ်းတော့ခွေရောင်ရမ်းတော့ခွေဆိုတာကအဲဘာမှမရှိဘဲနဲ့ဘာလဲဟောင်းတယ်အဲ့ဒါရောင်ရမ်းတော့ခွေတယ်ဘာမှလူလည်းမလာဘူးတရိစ္ဆာန်လည်းမလာဘူးတော့ဟောင်းပြီးတော့အဲ့ဒါရောင်ရမ်းတော့ခွေနော်မျက်စိကန်းတော့ခွေမဖြစ်ဖို့ရန်နော်အငယ်စက်တစ်ဖတ်ရအောင်စားခြင်းအာကြီး၍ဝမ်းမပြည့်နိုင်တော့ခွေလည်းဖြစ်ကြ၏ဟုတ်တယ်နော်စားခြင်းအာကြီးဝမ်းမပြည့်နိုင်ဘူးတစ်ချိန်လုံးပဲစားနေကြတိုးထိန်တို့ဒီလဲမကြည့်ရှုတတ်ကြတိုးထိန်လဲဖြစ်တယ်ကျွန်တော်ကခင်ဗျားတို့လဲကိုမင်းသားဆိုမှာပါတယ်လဲဖခင်တွေဆိုရင်တို့ထင်ကိုရဲ့မိသားစုထင်ရမှာနော်နောက်ထိုတို့ထင်ရှိသည်များတို့ဒီလမ်းလွယ်၍မိမိတို့လမ်းလိုက်ကြပြီအမစွန်တီပြောတာကတော့ဟိရှာကြီးကပြောတာဘယ်သူတွေပြောတာလဲမူလဧတရီလလူတွေမင်းတွေဘရင်တွေနောက်ပြမမိုးမတ်တွေရစ်ပရောဟစ်တွေဖယားမို့တော်ဆောင်တွေကိုပြောတာနော်နောက်တော့မှထိုတို့ထင်ရှိသည်များတွေလမ်းလွယ်၍မိမိတို့လမ်းလိုက်ကြပြီတဲ့အခုကျွန်တော်ပဝန်းကျင်မှာလဲအဲ့ဓာတွေဒါတွေ့ရတယ်ဟာရောင်ရမ်းသောခွေးတွေများတယ်တိုးထိန်လမ်းလွဲနေတဲ့တိုးထိန်တွေများတယ်တယောက်မြမကျွင်းတငီတငီတင်းကိုအကျိုးစီးပွားကိုသာဘာလို့ကြရသလဲရှားကြတယ်နော်ကိုအကျိုးစီးပွားပဲရှားတယ်အမှဆိုစီးပွားဆိုတာလှုပ်เสียရလို့သလားမလို့ဘူးဝမ်းစာရဖို့တေလုံလောက်ပြီเนาะအမှန်ဆိုရင်ကျွန်တော်တို့စီးပွားရေးလုပ်เสียမလို့တော့ဖယားတကယ်နာကျွေးမွေးရမှာခင်ဗျားတို့ဘယ်လိုထင်သလဲတကယ်လို့မြတ်ဖယားစကားနာထောင်နေဆိုရင်ဖယားတကယ်ကစီးပွားရေးလုပ်ခိုင်းမလားမလုပ်ခိုင်းဘူးအကုန်လုံးကျွေးမှာမာနမုံနဲ့ကျွန်တော်တို့အဲ့လိုထင်တယ်เนาะဘာကြောင့်လဲဆိုတော့နှစ်ပေါင်း40လုံးဣတိလလူတွေကိုကျွေးနိုင်တဲ့ဖယားကကျွန်တော်တို့စားเสียကျွေးနိုင်မလား
ကျွေးနိုင်မှာအနည်းထောင်ကာလမှာဘယ်လိုနေကြမလဲသူတို့စိုက်ပျိုးတဲ့အရာတွေဘာဖြစ်မှာလဲအကုန်လုံးဖြစ်ထွန်းပြီးတော့အသက်လည်းရှိမယ်နောက်တင်းနာလည်းတအားပေါ်များမယ်စားစရာတွေလေအဲ့ဒါကြောင့်ခုကြတော့မဟုတ်ဘူးဘာကြောင့်လဲဆိုတော့လူတွေကဖျားစကားနာမထောင်တော့အစာကြီးစားခေါင်းပါရတယ်အခုကျွန်တော်ဒီမှာတော့ဝဝလင်းလင်းစားတာနော်အလုံးမရရင်လေ food stamp ဆိုတော့တခါတည်းနီးနေတာပဲကျွန်တော်တို့ကနော်နောက်ပြာ food bank ဆိုပြီးတော့ရှိသေးတယ်ဟုတ်တော့မလားအချိန်မရွေ့ယူနိုင်တဲ့နေရာဒီမှာတခြားနိုင်ငံမှာအဲ့ဒါမျိုးရှိသလားမရှိဘူးခုတည်နေကြတာမြန်မာနိုင်ငံမှာလည်းတခါနဲ့တရက်တခါလောက်ပဲစားတော့တဲ့လူတွေအများရှိနေပြီနော်ဘာမှစားစရာမရှိလို့တခါနဲ့အိကင်မရာစဉ်းစားကြည့်လေအမြဲတမ်းစာရှောင်နေကြတာတရက်တခါပဲနောက်တော့မှအမိုက်ပုံတွေထဲမှာလည်းအစာရှာကြတယ်နော်အာယွန်းစရာရန်ကောင်းတယ်နောက်လမ်းလွဲကြပြီတဲ့တယောက်မြတ်မကျွင်းတင်းငင်းတီးကိုကျိုးစည်းပွားကိုရှာကြ၏ကဲနောက်တော့မှအငယ်ဆက်နေလာကြစပီးရီကိုယူခဲ့ကြလို့တီတီရက်ကိုဝဆွာတောက်ကြစို့ယနေ့ဖြစ်တဲ့ကဲတော့နှက်ဖြန်နေ့ဖြစ်လိမ့်မယ်ထိုမြမကတားရဲ့ကြွယ်ဝလိမ့်မယ်ဟုဆိုတတ်ကြ၏ကြည်စမ်းဖယားအလိုတော်ကိုလုံးဝမရှာတဲ့ခွေးနော်ရောင်သောခွေးတွေတိုးထင်းတွေဒီမှာနှမျိုးနဲ့ကျွန်တော်တို့အကောင်းဆောင်တွေကိုနှိုင်းသွားတာတိုးထင်းဒါမှမဟုတ်ခွေးခွေးရပါလို့ခွေးရလဲဟောင်ဖို့ဘယ်ချိန်မှလဲရောင်ရမ်းပြီးတော့မဟောင်အောင်အာတရိစာမောင်လူလာတဲ့ခါမှဟောင်ဖို့ရပဲဒါဆိုရင်အခုကျွန်တော်အနေနဲ့ကတော့ပါလဲဆိုတော့အန်ဒရေလာတော့မင်းဆိုတာကိုကျွန်တော်ပြောဖို့လိုတယ်နော်နောက်ဘီလန်ကြီးကာလာလာတော့မင်းခရစ်တော်ကြွလာတော့မင်းအဲ့ဒါကိုပြောရမှာအခုကျွန်တော်ပတ်ဝန်းကျင်မှာဘာတွေတွေ့ရလဲဆိုတော့နှစ်ပေါင်းများစွာစီမံကိန်းချနေတဲ့လူတွေတွေ့တဲ့ကစိတ်မကောင်းဘူးပြောအဲ့ဒါလို့တိုက်ရိုက်ပြောပလိုက်လဲတို့အယံနာလိမ့်မယ်ဆိုတော့လက်ပိုက်ကြည့်နေရတော့မသိလို့ပဲเนาะတခါတည်းနဲ့အခု now ဟေရှာယအဲ့ဒါကဒီဥစာဘလောက်မှာလဲဟေရှာ90နဲ့6အငယ်9အနေအငယ်70เนาะအခု60နဲ့ကြည့်ရအောင်အိုးယေရုရှလင်မြေနိငယ်မပြဲ take 6ဆိုတာမနေရတော့လူဆောင်တို့ကိုဒီနေ့မျိုးရိုးပေါ်မှာငါထားပြီသာရဘုရားကိုအောက်မေ့စေတော်သူတို့ take 6ဆိုတာမနေရကြနဲ့တဲ့ဖယားလည်းကဲနာ take 6ဆိုတာမနေရတဲ့ကျွန်တော်ကြောင့်ပဲထင်းနေကျွန်တော်လည်းမပြောတော့ပါဘူးဆိုရင်လည်းပြန်ပြောတာလေအာလူတွေကနာငီးကုန်ပြီဆိုရင်လည်းပြန်ပြောတယ်ဘာကြောင့်လဲဆိုတော့ဖယားကခိုင်းရင်မပြောလို့မရဒါကျွန်တော်တို့ပြောရမယ်။နောက်ရေစကြည်လ3အငယ်79မှာကျွန်တော်တို့အကျေးဖျောင်းအချင်းလိုသာတင့်ကိုဣတိလမျိုးတွင်ကင်းဆောင်အရာ၌ခံထားသောကြောင့်ငါတရိပ်ပေးသောစကားကိုနားထောင်၍သူတို့အားစင့်ဆူလော။နော်အဲ့ဒီနော်ကင်းဆောင်အရာ၌ရေစကြည်လကိုဣတိလလူတွေတူပဲခံထားတယ်။ရေစကြည်လဟာအာသူပြောထားဖယားလည်းကနခတ်ထားတဲ့အတိုင်းပဲသူလည်းတာဝန်ကြီးပြုံးစွာနဲ့လှုပ်ဆောင်တာတွေးရဒါကြောင့်ကျွန်တော်လည်းတာဝန်ကြီးခြင်းနဲ့ခမရတို့အတွက်ကိုကျွန်တော်ကိုကင်းဆောင်အနေနဲ့ထားတာလေဒါကြောင့်ကျွန်တော်တာဝန်ကြီးရမယ်ခမရလည်းတာဝန်ကြီးရမယ်နော်ဆက်ရှစ်သင်ဒီအမှန်သေးလိမ့်မည်ဟုလူဆိုးအာငါပြောလျက်နဲ့သင်ဒီတတိမပေးလူဆိုး၏အသက်ကိုချမ်းသာစေခြင်းကလူဆိုးအားတတိမပေးသောစကားတတိပေးသောစကားကိုမပြောပေနေလင်ထိုလူဆိုးတွင်မိမိအပြစ်၌သေလိမ့်မည်သူ၏အသက်ကိုကသေ၌ငါတောင်းမည်တွေ့လားလူဆိုးတွေကတတိပေးရမယ်ကျွန်တော်တို့တတိပေးလျက်နဲ့သူနားမထောင်မှုဆိုရင်သူ့တာဝန်ပဲဖယားသခင်နဲ့ဖယားသခင်အဲ့လိုပဲပြောထားတယ်နိုင်မဲ့လူဆိုးကိုတည်ရမယ်လို့ပြောပြမယ်လို့နားမထောင်ရင်သူ့အပြစ်နားမပြောရင်တော့ဘာဖြစ်မလဲငယ်ဆက်ကိုသူ့မဟုတ်တင်းဒီလူဆိုးကိုတရိပ်ပီးလျက်နဲ့အတင်းတင်းဒီမိမိပြောတော်သူဆက်ကို၎င်းမိမိလိုက်တော်ဓမ္မအာဓမ္မလမ်းကို၎င်းမဆောင်မဲနေလင်မိမိပြစ်နိုင်တည်လိမ့်မည်တင်းမူကအသက်ဝိငင်ကိုကယ်နှုတ်လေပြီဓမ္မတော်ဖြောက်မှတ်တော်သူတွေဟုတ်ပြန်၍ဒုဆက်ကိုပြုတ်၍၎င်း
ူဒီတေလိမ့်မင်းတင်းဒီတတိမပေးသောကြောင့်သူဒီမိမိအပြစ်၌တေလိမ့်မင်းသူကျင့်ဘူးသောတရားကိုပမာဏမပြည့်ရသူဤအသက်ကိုကတေ၌ငါတောင်းမီသို့မဟုတ်ဖြောင့်မတ်သောသူဒီဒုစရိုက်ကိုမပြုမီကြောင့်တင်းဒီတတိပေး၍သူဒီဒုစရိုက်ကိုမပြုဘဲနေလင်တတိပေးသောကြောင့်စင်ဆက်သက်ချမ်းသာလိမ့်မင်းတင်းဒီလည်းကိုယ့်အသက်ကိုဝိငင်ကိုကယ်နှုတ်လိမ့်မည်ဟုမိန့်တော်မူ၏ဒါဆိုရင်တော့ဒီဥစ္စာကယ်တင်ခြင်းပျောက်သွားနိုင်တဲ့ပုံစံရှိတယ်နော်အေးတချို့လူတွေတွေ့အဲ့လိုပဲအာသူတို့ခေတ်တုန်းကဆိုရင်တော့အာဝိညာဉ်ပိုင်းဆိုင်ရာကိုအဓိကမပြောဘူးသူတို့ကကိုယ်ကာယပိုင်းဆိုင်ရာဓမ္မဟောင်းကိခေတ်ကာလကလေအဲ့ဒါလူဆိုးတွေကိုတတိပေးရမယ်တဲ့ဆိုတော့အဲ့ဒါကြောင့်ကျွန်တော်တို့ကတော့ကိုယ်ကာယပိုင်းဆိုင်ရာများများမဟုတ်တော့သူတို့ကြတော့ပြီတော်ကိုအမွေခံရသလားဆိုတော့သူတို့ရဲ့ကြည့်တော့ဘယ်နေရလဲကောင်းကင်မဟုတ်သေးဘူးဒီကလောကမှာဘာလို့မှလဲနိုင်ငံတော်တည်ထောင်မှာအခုကျတော့ကျွန်တော်တို့ကလောကမှာနိုင်ငံတည်ထောင်မဲ့ဥစ္စာပြောင်းသွားတယ်ဘယ်မှာဖြစ်သွားရသလဲကောင်းကင်မှာဒါကြောင့်ကျွန်တော်တို့ကတော့ဘာမဆိုဝိငင်ရေးရာအဓိကထားတဲ့ခေတ်ဖြစ်နေပြီသူတို့ခေတ်တုန်းကတော့ဒီလောကကိုအဓိကထားတဲ့ခေတ်ဖြစ်တယ်အဲ့ဒါကြောင့်အဲ့ဒါခွဲခြားဖို့လိုတယ်နော်ဒါပေမဲ့သူတို့အနာမထောင်တဲ့အတွက်ကြောင့်အစီအစဉ်ပြောင်းသွားတယ်လေအခုခင်မှာဆိုရင်နော်နိုင်ငံတော်ကပြောင်းသွားပြီကောင်းကင်နိုင်ငံမှာဖြစ်သွားတယ်နောက်အဲ့ဒီဥစ္စာကိုနိထောင်ကာလမှာပြန်ထူထောင်လိမ့်မယ်နိုင်ငံတော်တည်ထောင်ပါစေသောအလိုတော်ဒီကောင်းကင်ဘုံ၌ပြည့်စုံတဲ့ကဲ့သို့မြေကြီးဘုံ၌ပြည့်စုံပါစေသောဆိုတာကောင်းကင်မှာလားမြေကြီးဘုံမှာလားမြေကြီးဘုံမှာပြည့်စုံရမှာအခုချိန်မဟုတ်ဘူးခမရအခုချိန်မှာဘယ်လောက်ပဲအော်အော်ပြည့်စုံမလားအပြည့်ဆုံးတချို့ကြပြန်တော့လေဒီလောကမှာအခုလောလောဆယ်နိုင်ငံတော်တည်ထောင်နေပြီလေလို့ပြောတယ်မမှန်ဘူးအခုနိုင်ငံတော်တည်ထောင်နေဆိုရင်ခရစ်တော်အုပ်စိုးသေးလားဒီလောကကြီးကြီးမဟုတ်စိုးသေးဘူးဒါပေမဲ့ကိုယ်အသက်တာမှာတော့ဖြစ်နိုင်တယ်ကိုယ့်ရဲ့တက်တာနဲ့အလွန်ဆုံးကိုယ့်ရဲ့မိသားစုမှာတော့ဖြစ်နိုင်တယ်အဲ့ဒါလေအုပ်စိုးခွင့်ပေးမှာပဲဖြစ်တယ်အုပ်စိုးခွင့်မပေးရင်တော့ခေါင်းကင်ပုံကဲ့သို့မဖြစ်လာဘူးဆိုတော့ကျွန်တော်အသက်တာမှာခရစ်တော်အုပ်ဆိုးလာတယ်ဆိုရင်နိုင်ငံတော်ကဲ့သို့ဖြစ်လာတယ်။ဟုတ်။ဆိုတော့အဲ့ဒီဥစ္စာကဇာတိကြောင့်မအောင်မြင်မှုဖြစ်နေတယ်ကျွန်တော်တို့လည်း။ဇာတိအားကြီးတဲ့အခါကျတော့ဘုရားအုပ်ဆိုးခွင့်မပေးဘူး။ဒါကျွန်တော်တို့အာလူဆိုးကိုတတိပေးဖို့ရဘုရားခင်ကကျွန်တော်တို့ကိုတာဝန်ပေးထားတယ်။အဲ့ဒီလူဆိုးဆိုတာကဟိုထောင်ကြမဲ့လူတွေမပြောနဲ့။ကျွန်တော်တို့ကိုယ်တိုင်မှဆိုင်ကျွန်တော်တို့မိသားစုပတ်ဝန်းကျင်နဲ့လူတွေကိုပြောရမယ်ကျွန်တော်တို့မှာတာဝန်ရှိတယ်ကျွန်တော်မဆိုင်တယ်လို့ပဲနေလို့မရအောင်เนาะကျွန်တော်လည်းအဲ့ဒါကြောင့်ပြောနေရတယ်ရေစကြေလ33အငယ်1ဖတ်ရအောင်တပန်ထာရဘုရားနှုတ်ကပတ်တော်ရင်ကစေတို့ရောက်လာ၍အချင်းလူသားတင်းနဲ့အမျိုးသားချင်းတို့အာဟောပြော၍ဆင့်ဆိုရမိမှာငါတွေတစုံတစ်ခုသောပြည်တို့ဓာပြီးရောက်စေတော့အခါဤသားတို့ဒီပြည်သားတယောက်ကိုယူ၍ကင်းဆောင်ထားပြီးမှထိုးတို့ဒီဓာပြီးရောက်ဒီကိုမြင်လျက်တဘောမုတ်၍တတိပေးတော်လဲတဆုံတယောက်တော်တို့ဒီတဘောမုတ်တန်ကိုကြားလျက်နဲ့အမို့မထဓာပြီးရောက်၍သူရဲ့အသက်ဆုံးလင်ထိုးတို့ဒီကိုယ့်အသက်ဆုံးသောအဖြစ်ကိုကိုယ်တိုင်ခံရမည်တဘောမုတ်တန်ကိုကြား၍အမို့မထသောကြောင့်ကိုယ့်အသက်ဆုံးသောအဖြစ်ကိုကိုယ်တိုင်ခံရမည်အမောထာတော်သူမကကိုယ့်အသက်ကိုကယ်တင်လိမ့်မည်အခုကျွန်တော်ဘေးဒဏ်ကြီးကာလကိုမြင်နေတယ်နော်ဗျာရိတ်ကျန်ထဲကမြင်းဘယ်နှကောင်လဲလာမှာကမြင်းဘယ်နှကောင်လဲမြင်းလေးကောင်လေမြင်းလေးကောင်အာပရမဆုံးမြင်းတာပါလေမြင်းဖြူဒါပြီးမှမင်းနေနောက်ပြီးတော့မင်းနဲ့နောက်ပြီးတော့မှမင်းမွေးအဲ့ဒီလေးကောင်လာနေပြီအတန်ကြပြီလေခမေတို့မကြောက်လားကျွန်တော်အဲ့ဒီချီတန်တွေကြားနေလို့ဒါကျွန်တော်အမြဲတမ်းပဲအော်နေတာအဲ့ဒါပြီးရင်အဲ့ဒါတော့မိကြီးပေါ်မှာအဲ့ဒီဥစ္စာ anti christ ကိုဆိုလို့ချင်းဖြစ်တယ်အခုအဲ့တော့ကျွန်တော်တို့ဘာဖြစ်မလဲဆိုတော့အခုဒါကျွန်တော်တတိပေးပြရစေနော်ခင်ဗျားတို့နားငင်လေနားပိတ်လိုက်ပေါ့နော်တော့မလားအာမကြချင်မှုဆိုရင်လည်းပိတ်လိုက်အဲနောက်မပိတ်တဲ့လူတွေပြောမယ်အဲနောက်ဒီမှာကျွန်တော်ဒီဥစ္စာကိုပြုတ်ဆို့ထားမယ်လို့စီစဉ်ထားရတယ်နော်ခင်ဗျားတို့ကိုယ်တိုင်တို့များဝီငှတတ်တောင်လေအဲဒါကြောင့်ဒါတွေကိုစောင်းငယ်ငယ်လေးနဲ့လုပ်မယ်
ဒါဒီလဆိုရင်စက်တင်ဘာလ10ရက်နဲ့17ရက်နေ့ဟာဘယ်နေ့ရက်တွေလဲတပိုးမပွဲအဲ့ဒါနောက်တပတ်နော်ဒီဒီပတ်ကအခုက2ရက်နေ့ရှိ3 2ရက်နေ့လဲ3ရက်နေ့2ရက်နေ့ရှိပြီနော်နောက်6ရက်နေ့ဟာဘာနေ့လဲ Sunday နောက်နောက်ပတ် Sunday က6ရက်နေ့နောက်10ရက်နေ့ဆိုရင်တနင်္လာနေ့နော်တနင်္လာနေ့ဟာဘာဖြစ်နေပြီလဲတပိုးမပွဲအဲ့ဒါကြောင့်ကျွန်တော်ခုနကအတင်းတော်လူကြီးမြမီတိန်လဲပြန်ပြတော့မှ cancel လုပ်လိုက်တယ်တကယ်လို့တပိုးမုတ်ပွဲမှာကျွန်တော်ခြေဆောင်ချင်းဖြစ်တယ်ဆိုရင်ခဲ့ရရှိတော့ကျွန်တော်မီတိန်လောက်တာတွေလဲမလို့တော့ဘူးလေအဲလှုပ်ဆရာတွေကိုအဲ့တော့နောက်ပိုင်းမှာပြန်လှုပ်အောင်တကယ်လို့ခြေဆောင်ချင်းမဖြစ်ရင်ပြန်လှုပ်မယ်လေအဲ့တော့ထိကျွန်တော်ကတော့ဩမျောတယ်ဒါပေမဲ့ခင်ဗျားတို့မျောသလားအမ်ကမြော်လေဖယားကြောင့်နဲ့မမျော်နဲ့အိမ်ရောက်မမျော်တော့အဲ့လိုမလုံးနဲ့လေ။အော်ကျွန်တော်တို့ခရစ်တော်ကြွလာတော့မယ်။အတီးအချာတော့ကျွန်တော်လည်းမသိဘူး။ဒါကြောင့်သူကြွလာမှာကို dead knees yes ဆွေးနဲ့မပြောတော့ကျွန်တော်လည်းမသိဘူး။ဒါပေမဲ့သူကြွလာခါနီးမှာဘာရင်းညာတွေဖြစ်မယ်ဆိုရဲအမြာကြီးပြောထားတယ်။အမတဲ့ခန်းချင်းသက်လေးမှမကဘူး။တချာချန်ပိုက်ဒီမှာလည်းအများကြီးရှိတဲ့စာသေးရနေပြမဒီနေ့အင်းငင်းငယ်ကျွန်တော်တို့ကြည့်အောင်နော်နောက်ပရမဆုံးအနေနဲ့ဘယ်ထင်းနေကြည့်မလဲဆိုတော့ဘာကြောင့်တပိုးမုတ်ပွဲကိုကယူဆိုင်နေရလဲဆိုဣတိလလူမျိုးများဟာပွဲခုနှစ်မျိုးကျင်းပါလိရှိတယ်အဲ့ဒီပွဲတွေအကြောင်းကိုဘယ်မှာတွေ့ရသလဲဆိုတော့ဝိပ္ပယကျမ်းခန်းကြီး23ထဲမှာပြန်ရှာပါကိုဟာနေကိုပဲဝိပ္ပယကျမ်းခန်းကြီး23တော်ဓမ္မကိုရှင်းပြမယ်ပြောပြမယ်လို့စင်စင်အီဝေထိုင်းတော့မှတ်ထားတယ်မှတ်ထားတဲ့အတိုင်းလည်းပြန်ပြောဖြစ်မယ်နော်မအီဝေမဲနဲ့ရုပ်ရှင်ကြည့်သလိုနားထောင်နေဆိုရင်တော့တိမာမောမမြင်ပါဘူးနော်ပရမဆုံးပွေးရတော့ပါလေပတ္တခါပွေးဖြစ်တယ်အဲ့ဒီပတ္တခါပွေးမှာဣတရီလလူတွေပတ္တခါသိုးတငယ်တတ်တော့အဲ့ဒီအသွေးကိုတုတ်တဲ့ခါမှာတကားတော့နဲ့တကားတိုင်းမှာနော်ကျွန်တော်ပြောပြပြီနော်မနီမနီရလာအဲအဲ့ဒါတခါတည်းနဲ့ဘာဖြစ်လဲဆိုတော့သူတို့အပြစ်စီရင်ခြင်းတနေကင်းလွတ်တယ်ခရစ်တော်ဟာပတ္တခါပွေးမှာပဲတည်တာအဲ့ဒီနေ့ကိုသူတို့ရှောင်းတယ်ရှောင်းခြင်းပြင်မယ်လို့ရှောင်းလို့မရဘူးတိုင်မြလုံးတို့ကိုအလင်းအမြန်နော်ပတ္တခါပွေးဒီနေ့လဲကျွန်တော်တို့အဲ့ဒီအောက်မေးပွဲကျွန်တော်လုပ်မှာနော်မနီကျွန်တော်မနီရပဲပြောတယ်ထင်တယ်ခရစ်တော်နဲ့တပည့်တော်များကတော့ဗာပွဲချင်းပါတယ်လေ။မြတ်စွာဘုရားပွဲ။နောက်ဣတိလလူတွေကတော့ပတ္တခါပွဲလို့ခေါ်တယ်။ကျွန်တော်တော့ပတ္တခါလို့ပွဲလို့လည်းမခေါ်ဘူး။မြတ်စွာဘုရားပွဲလို့လည်းမခေါ်ဘဲလို့ခေါ်ကြရတယ်။ပွဲတော်မင်္ဂလာဖြစ်သွားတယ်။တခုတည်းကိုနာမည်၃မျိုးဖြစ်သွားတယ်နော်။အဲ့ဒါလည်းသိထားပါ။ဣတိလလူတွေကဗာခေါ်တယ်ပတ္တခါပွဲ။တပည့်ခရစ်တော်နဲ့တပည့်တော်များကညနောက်ဆုံးရစာစာပွဲကျွန်တော်တို့ကတော့ပွဲတော်မင်္ဂလာဖြစ်သွားတယ်နာမည်တွေရလည်းတခုတည်းကိုပြောင်းပြောင်းသွားတယ်ဆိုတော့အဲ့ဒီဥစ္စာဒီနေ့ပြုလုပ်ရမှာဖြစ်တယ်ဒါဟာနောက်ဆုံးကျွန်တော်ပွဲတော်မင်္ဂလာစားတာလည်းဖြစ်နိုင်တယ်ဖြစ်မယ်လို့တော့မပြောနိုင်ဘူးလေဆိုတော့ဖြစ်နိုင်တယ်နော်အဲနဲခရစ်တော်ပြောသလိုပေါ့ညတော့ကျွန်တော်တို့ဘာပြောသလဲဒီအင်္ဂါရဲ့ခမည်းတော်နိုင်ငါနိုင်တင်းတို့နဲ့တူစပိအစ်စ်ကိုငါမတော့မိတိုင်းအောင်စပည့်ကိုနောက်တစ်ပတ်ကမတော့ဘီလို့ပြောတယ်မနော်အဲ့လိုပဲကျွန်တော်တို့လည်းနိုင်ငံတော်တည်တဲ့ခါမှပဲတောက်တော့မယ်ထင်တယ်ကျွန်တော်လည်းစပည့်ရဲ့တိတ်မတော့တတ်ဘူးဆိုတော့ဘွဲတော်မင်္ဂလာမှပဲတောက်တတ်တယ်ကျွန်တဲ့အချိန်မှမတော့ဆိုတော့နေ့တောင်ကလာမှပြန်တောက်မယ်လေကျွန်တော်တို့လည်းနော်ပဒခါပွဲတဲ့တဲ့အတိကျပဲပဒခါပွဲမှာတူတည်သွားတယ်နောက်ဒုတိယပွဲကဗာလဲတဆင်းမဲမုံပွဲနောက်တနေ့မှာကျင်းပါတယ်အဲ့ဒီတဆင်းမဲမုံပွဲမှာကျွန်တော်တို့အပြည့်အလုံးကိုခရစ်တော်ပေါ်မှာတင်ပြီးတော့တခါရဲနဲ့ခရစ်တော်နဲ့မြုပ်လိုက်တယ်တင်းချိုင်းထဲမှာအဦးတီတော်တီးပွဲကတော့ဗာလဲရှင်ပြန်ထမြောက်တို့တွေထဲမှာခရစ်တော်ဟာဝိညာဏကိုခန္ဓာနဲ့ဘုံရှိသောကိုခန္ဓာနဲ့ထမြောက်တို့ထဲမှာပထမဦးဆုံးဖရာတကယ်နဲ့တွေ့အဦးတီဖြစ်တယ်နောက်ပြီးတော့အဲ့ဒါပြီးရင်ပင်တိကုတ်တီပွဲအမှန်စင်တီဓမ္မဟောင်းမှာပင်တိကုတ်တီလို့မခေါ်ဘူးတည်င်းမြာပွဲလို့ပဲခေါ်တယ်အဲ့ဒါတည်င်းမြာပွဲတွေ့မှာမဟုတ်ဘူးပင်တိကုတ်ဆိုတာဓမ္မသင်မှာပဲ
သုံးချိန်ပဲတွေ့ရတယ်ဟမ်ဒါပေမဲ့လူရင်းကတည်င်းများပွဲလို့မသိဘဲနဲ့ပင်တကုတ်တီပွဲလို့ပဲသိနေကြတယ်အဲ့ဒီပွဲဟာဆိုရင်တန့်ရှင်းတော်ဝင်ငင်တော်စင်းကြွလာပြီးတော့အဲ့ဒီနေ့မှာအတင်းတော်တည်ထောင်တယ်ဆိုတော့အဲ့ဒီဟာပြည့်စုံသွားပြီးပြီအလင်းနေမြန်ပဲအဲ့ဒါကျွန်တော်တို့ကတော့ season လည်းမရှိတော့ကျွန်တော်တို့တိရုပ်စာဒီဖက်နိုင်ငံနဲ့ရဆိုရင်တော့ spring festival လို့ခေါ်တယ်အဲ့ဒါကြီး spring festival ပေါ့နော်အဲကျွန်တော်တို့ဖက်မှာကဥစားဖြစ်သွားတယ်နွေရာသီဖြစ်သွားတယ်နော်နောက်တော့မှတဘိုးမုတ်ပွဲကအခုကျွန်တော်တို့ပင်ဒီကုတ်တိပွဲနဲ့တဘိုးမုတ်ပွဲကြားထဲမှာနှစ်ပေါင်း2000ကြာသွားတာနော်ဒီပွဲတွေကခေတ်ကာလကိုပြောသွားတယ်လေ။နောက်ခရစ်တော်ရဲ့အလုတ်ကိုလည်းဖော်ပြတယ်။ခရစ်တော်ကနေအကုန်ပြည့်စုံစေတယ်။တဘိုးမုတ်ပွဲဟာဆိုရင်ခရစ်တော်ကြွလာမယ့်အရာကိုပုံဆောင်ခြင်းဖြစ်တယ်။အဲ့ဒီတဘိုးမုတ်ပွဲမှာဆိုရင်ချီဆောင်ခြင်းဖြစ်လိမ့်မယ်။နော်ခရစ်တော်ကြွလာတဲ့အခါမှာတဘိုးမုတ်လိမ့်မယ်။အဲ့ဒါကိုကျွန်တော်တို့စောင့်နေရတာ။ဒါပေမဲ့ခရိယန်အားလုံးနေပါကအဲ့ဒါကိုမစောင့်ကြတာအရန်ဝါနေစရာကောင်းတယ်။ဘာမှမသိဖျားကိုကိုွယ်ကြတယ်။ကျွန်တော်တို့ကတော့ဟိုအတင်းတော်တွေကဘာလဲဆိုတော့လူများနဲ့ပေါင်းဖော်ဖို့ရနဲ့လူမှုကြီးအဖွဲ့အစည်းလောက်ပဲဖြစ်နေတာအတင်းတော်ဆိုတာတကယ်အတင်းတော်ရဲ့အင်္ဂါလက္ခဏာနဲ့မပြည့်နိုင်ဘူး။အတင်းတော်ရဲ့တာဝန်ကတော့ကေတင်ချင်းတို့အားလုံးရောက်ရမယ်ပရမချက်တမာတရားသိရမယ်နောက်ဗြဟ္မာကြီးထွားရင်ကျက်ပြေတော့သူတော်ဘာကိုပြန်လဲပြေတော့ပြောပြရမယ်နောက်ခရစ်တော်ကြွလာမှာကိုဘာလို့ ਆ မှာလဲနမျောလင့်ရမယ်တန့်ရှင်းသောအသက်တာနဲ့အသက်ရှင်ပြေတော့တရုသမီးကင်ညာကဲ့သို့ပြင်ဆင်ရမှာစစ်သားကဲ့သို့ဘာလို့ ਆ မှာလဲစစ်တိုက်ရမယ်အခုတော့တိုက်သလားယန်သူနေမီမှာယန်သူနဲ့ဘာဖြစ်နေကြရလဲဘယ်ဖဲလဲတဲ့ဂင်းဖြစ်နေတယ်အဲ့ဒါကြောင့်တဲ့တောင်တောင်မကြောက်ဘာကြောင့်ဒီစစ်သားတွေကစင်ပြီနေလဲတယောက်မှမသိဘူးဘာကြောင့်လဲရန်သူကမသက်ဘူးလေအရက်တိုက်ပြီးတော့ဖဲရိုက်နေကြတာအဲ့ဒါကြောင့်ရန်သူနဲ့ဖက်လဲတကင်းဖြစ်နေတယ်ကျွန်တော်တို့လဲစာတန်ပိုင်တဲ့ဒီလောကကိုတအားဘာလို့ကြာသလဲမင်းမောကြတော့စစ်တိုက်ဖို့နေနေသားသားစာတနာနေလှည့်ဖြားလိုက်တော့ယော့ယော့ယော့ကျွန်တော်တို့ကိုပေးလိုက်တော့ကျွန်တော်အဲ့ဒါတွေကိုအယတာခန္ဓာနဲ့ပဲကုတာဝင်တောင်မသိတော့ဒါကြောင့်လူမှုအဖွဲ့စည်းပဲဖြစ်နေတာเนาะအတင်းတော်တွေကလူမှုအဖွဲ့စည်းပဲမဟုတ်ပါဘူးဒီအတင်းတော်ဆိုတာကခရစ်တော်ရည်ရွယ်ချက်ဖြစ်တဲ့အတိုင်းပဲငရဲတကားဘာလို့ရမလဲပေးရမယ်ကောင်းရင်တကားဘာလို့ရမလဲဖွင့်ရမယ်အဲ့ဒါသာတကယ်လုပ်မယ်ဆိုရင်ဒဏ်ရာရမလားရမယ်သာနာနာတိုက်မယ်လေအဲ့ဒါဒဏ်ရာရမှလည်းပဲကျွန်တော်တို့ဖျားဘုံတော်ထင်ရှားမယ်လေပြီးတမန်တော်ကြီးကြည့်ပါလားအားလုံးကတတ်ခံရတယ်လေနော်ဒုက္ခစင်းရင်လည်းတွေးရတယ်ထောင်ချရတယ်ဂဲနဲ့ပေါက်တယ်ဘာကြောင့်လဲသူတို့ကတာဝန်ကြီးတယ်လေပထမတမန်တော်ကြီးပြည်လည်းမဟုတ်ဘူးရှိတော့ကယုံကြည်သူတွေဆိုရင်အဲ့လိုပဲအပြောင်းပြောင်းအလဲလဲနဲ့နေရတယ်ဥမြင်လိုင်ကောင်းတွေမှာပဲပုံကွယ်နေရတယ်နော်အဲ့ဒါမှကြောက်လဲဆိုတော့ဒီအသင်းတော်အစ်စ်သမားနဲ့အယက်တေလို့ဖြစ်တယ်ဒီလောကကိုမရှာဘူးဒီလောကတွေတို့နဲ့ထိုက်တန်ဤဟုတ်သလားမထိုက်တန်တယ်ကျွန်တော်တို့တော့ဘာဖြစ်တယ်ထိုက်တန်လို့လို့ဒီလောကမှာပဲစင်ပြေနေတာနော်အဲ့ဒါကြောင့်အခုတပိုးမုတ်ပွဲလဲမမျော်တော့ဘူးနော်တခါနဲ့အဲပြောရင်တောင်မှဘာဖြစ်လာသလဲနာငီးတယ်ဖြစ်သွားတယ်လေဒါပဲပြောနေရတယ်အဲ့လိုဖြစ်တာတပိုးမုတ်ကွင်းကိုမကြားချင်းဘူးကျွန်တော်တို့အမှန်ဆိုတပိုးမုတ်ဘယ်တော့မှမလဲတယောက်နဲ့တယောက်အားပေးတာလေဟေးတောင်းထားတောင်းထားတီးခန့်တီးခန့်ခရစ်တော်ကြွလာတော့မယ်လို့ကျွန်တော်တို့သတိပေးရမှာအဲ့ဒါကြောင့်တပိုးမုတ်ကွင်းအရာကြီးကြီးတယ်နော်ကောင်းကင်နေနေကြားမယ်နောက်ကျန်တဲ့လူတွေကတော့သူတို့ကျွန်တော်ကျန်းစာတိကျမပြောတော့မယုံကြည်သူတွေကတော့မိုးချုံတယ်လို့ပဲထင်လိမ့်မယ်ထင်တယ်ယုံကြည်သူတွေရဲ့အတွက်ကတော့ရှင်းရှင်းလင်းလင်းတပိုးတန်ကြားလိမ့်မယ်။ကဲလာကြတော့ဆိုတော့မှခေါ်တန်ကြားလိမ့်မယ်။တင်းချိုင်းသေးကလူတွေတောင်မှတီပြီးသားတွေတောင်ပါဘင်းတမလည်းအထကြမယ်။အဲ့ဒီချိန်မှာခရစ်တော်မရတဲ့အသက်ရှင်တဲ့သူတွေကတော့အော်မူးချုံနေတော့အရန်ကြောက်စရာကောင်းတယ်တုံလှုပ်မယ်။အဲ့ဒါလောက်ပဲဖြစ်လိမ့်မယ်ထင်တယ်။
ဘာကြောင့်လဲခရစ်တော်ကိုခမည်းတော်ကစကားပြောတဲ့အခါသူတို့နားမလည်ဘူးလေသူတို့နားမလည်ဘူးနော်ကောင်းကင်ဒရာမစကားပြောတယ်ထင်တယ်ဘာမှမသိဘူးဒါပေမဲ့ကျွန်တော်တို့အဲ့ဒါကြောင့်ဒီတပိုးမပွဲမှာခြိဆောင်ချင်းနေရမှာအဲ့ဒါလို့နောက်အဲ့ဒါပြီးမှဘေးရန်ကြီးကလာခုနှစ်ရက်ရောက်ပြီးမှဖြစ်ပြီးမှအပြစ်ဖြေရာနေ့မှာခရစ်တော်ဒီဒုတိယကျင်းရှင်ဘယင်းနဲ့ကြွလာတော့မယ်ဘုံတကူနဲ့အဲ့ဒါအပြစ်ဖြေရာနေ့အဲ့ဒါလဲရှေ့မှာပဲရှိသေးတယ်တဘောမပွဲနဲ့ပြစ်ဖြာနေဟာဆိုရင်ကျွန်တော်ခန့်မှန်းတာခုနှစ်နှစ်ကနေတင်းတနေငယ်တော့ doing မှာကြားလိုက်မယ်အဲ fall festival လို့ခေါ်တယ်အဲ့ဒီချင်းက fall festival ခုနကတော့ဘာ festival လဲ spring အခု fall festival အခု summer ပဲနော်နောက်တော့မှအဲ့ဒီနေ့မှာဆိုရင်ဣတိလလူတွေကအားလုံးခရစ်တော်ကိုလက်ခံကြလိမ့်မယ်အဲ့ဒါပြီးမှခရစ်တော်ကြွလာပြီးမှတေးပွဲခြင်းပါကြလိမ့်မယ်သူတို့တဲပွဲတဲပွဲဆိုတာကသူတို့ဣတိလလူတွေဘယ်တွင်မှနေသေးလဲတဲမှာနှစ်ပေါင်း40လုံးလုံးတဲမှာပြောင်းပြောင်းလဲလဲနဲ့နေခဲ့တယ်လေလူသုံးသန်းလောက်ပေါ့အဲ့ဒါမှာသူတို့အစင်းပြေနေတယ်ဖခင်ကကြွေးတော့နေတိုင်း TV ကြည့်လို့လည်းမရအောင် Facebook လည်းမရှိတော့သူတို့ကဒီတိုင်းပဲပတ်စပ်နဲ့စကားပြောတာနော် founding တောင်မှမရှိဘူးသူတို့မှာဘာကြောင့်လဲလုတ်သေးဘူးလေဆင်းတော့အရန်တော့ပြင်းစရာကောင်းပါပဲနော်ဆိုတော့အဲ့မှာတဲပွဲမှာဒါမှမဟုတ်သူတို့မှာစားဝတ်နေရေးအတွက်အကုန်လုံးအစီအပြေတယ် appointment လည်းမတော်စရာမလိုဘူးနော်သူတို့ခလေးလည်းမွေးကြပါတယ်နော်ဒါပေမဲ့ဈေးရုံမလားမဟုတ်ဘူးတော်မှာပဲမွေးတာနော်တဲတွေမှာပဲမွေးကြတယ်ဘယ်လောက်မွေးသလဲတော်လေတော်လေတဲ့နှစ်ပေါင်း40တွင်းမှာဘယ်လောက်မွေးသလဲသိလား6သိန်းအနည်းဆုံးတော့မွေးတယ်ဘာကြောင့်လဲဆိုတော့ထွက်လာတဲ့လူကြီးတွေက6သိန်းလေအသက်20ကျော်တယ်အဲဝင်လာတဲ့ခါမှာဘယ်နှသိန်းရှိလာပြန်ပြီလဲ6သိန်းဒါကြောင့်တော်တော်တိုးထဲမှာအနည်းဆုံး6သိန်းမွေးတယ်အတိကျတော့ကျွန်တော်လည်းမသိဘူးဆိုတော့အဲ့ဒီဟာတွေ appointment လည်းမယူဘူးနော်ဈေးချိုးလည်းမရှိဘူးနောက်တို့မှာအသဝါလည်းမရှိဘူးနော်နောက်ကတို့ရောဟောစရာကောင်းတယ်နော်တခါနဲ့တို့ဆိုရင်เสียซีเสียมาริเลไม่ရှိเสียวันนี้เลไม่ရှိอูอ่าน้าวดามราตรุมาอศีนปีไล่ตาน้าวดามาเอริเตปวยหาณตรองกาละโกโซโลชิ้นผิดเตเอริณตรองกาละมาสุเยตรุจันมาจาเมสาวนิปีเลเมสิทธิ์มาตัดยารอบุเยเลไม่ရှိรอบุดูเซปิเลไม่หลุดรอบุตะเกหลุดเตสิคริสตอกส่งสิญไล่มาตีตวามาเอราจังတို့တန်လှန်တာနဲ့အုပ်ဆိုးတဲ့ချိန်နောက်တော့မှဟိုခရစ်တော်ကြွလာမယ့်ဥစ္စာဟာကျွန်တော်အနည်းငယ်အဲ့ဒီပွေးတစ်ခုနဲ့ကျွန်တော်တခုပြောချင်တယ်အခုတခြားစာနဲ့ပြောချင်တယ်ဣသရေလဒိုင်းပြည်ထူထောင်ခြင်းဣသရေလလူတွေကခရစ်တော်ကိုတတ်လိုက်တဲ့အတွက်ကြောင့်ဘာမလို့ကြုံခံရနေပြန်လာတဲ့အခါမှာစိတ်အားကြီးလို့ဖယားပြန်မှာစိတ်အားကြီးတော်လေမှန်ကန်တော့နေနဲ့စိတ်အားမကြီးဘူး။မှားယွင်းနေတာကိုဘယ်သူကတဲ့မှတ်ပေးနေသလဲ။ခရစ်တော်ကဒါပေမဲ့ခရစ်တော်ကိုကြိုက်တယ်လားသူတို့ကမကြိုက်မင်းမင်းမှားတယ်။မင်းကနတ်ဆိုးဆွဲတယ်။မှားဘူးမင်းတို့ဒီလိုမှားဘူးဘုရားသခင်ကတနာချင်းကြီးယူနာကြိုက်တယ်။ရစ်ပူဇော်ထားတဲ့လို့ပြောရင်လည်းမရဘူး။အခုခင်မှလည်းကျွန်တော်လည်းအဲ့ဒါခက်တွေးနေတာ။ကျွန်တော်လည်းဩကျွန်တော်လည်းခင်ဗျားတို့ကိုပြီးဟိုလေထောက်ပြနေတာအာတချင်းဆိုရင်လည်းအဲ့လိုမဆိုးနဲ့တရားဝင်လည်းအဲ့လိုမလုံနဲ့လေဖယားကျင်းနေတာဒီလိုဆိုတော့တမာတရားကိုကျွန်တော်ပြောနေတဲ့ခါမှာတချို့လူတွေကနားမလည်တော့ဟာဒီဆရာမောဆေဆိုတော့တချင်းလည်းမကြိုက်ဘူးကျွန်တော်ငါတို့ဆူတောင်းတယ်လည်းမကြိုက်ဘူးငါတို့အဲ့လိုဖြစ်နေတာခရစ်တော်နဲ့သူ့ခိသလူတွေလိုပဲဖြစ်နေတာဆိုတော့ကျွန်တော်လည်းperfect တော့မဖြစ်ဘူးဒါပေမဲ့တိသမျှမတ်သမျှနဲ့ကျွန်တော်ဖယားအလိုတော်ကိုရှာနေတဲ့ခါမှာအိုးဒါတော့အတုပဲဒါတော့အစ်စ်ပဲဆိုတာကိုခတ်မှန်းလို့ရနေတဲ့ခါမှာကျွန်တော်ပြောပြတဲ့ခါမှာစိတ်တတ်ကြွအတိုင်းလည်းမဟုတ်ဘူးဆိုတာကျွန်တော်သဘောပေါက်သွားနော်အဲ့ဒါကြောင့်ဣသရေလလူတွေကစိတ်တတ်အရန်တက်ကြွတယ်လေနော်အရန်လက်စာရှောင်းနိုင်တယ်အရန်လက်စက်ကနိုင်တယ်ဒါပေမဲ့ခရစ်တော်ကဟုတ်သလားမဟုတ်ဘူးတဲ့ပေါ်လိုလည်းတက်တေခါနဲ့ဣတိလလူတွေကမှားတော့နေနဲ့စိတ်တက်ကြွနေတယ်။ဟာဒါဆိုရင်တော့စိတ်တက်မတက်ကြွတော့အေးစိစိပဲနေတော့ပဲ။အဲ့ဒါလည်းကောင်းသလား။မကောင်းဘူး။မဟုတ်ဘူး။မှန်ကန်တော့နေနဲ့စိတ်တက်ကြွခြင်းတွေဖယားတဲ့ခင်ကြိုက်နေတဲ့တည်း။အဲ့ဒါကြောင့်
ဧရှေတိုင်းပြည်အဲသူတို့ကိုအာယောမအတုံးပြီးတော့ယောမစစ်သားတွေတုံးပြီးတော့ AD 90မှာအာတတ်ဖြတ်ပြီးတော့အာကစင်ကလေးပြေးကုန်တော့သူတို့နိုင်ငံမှာတောင်မနေတော့နောက်သူတို့ကတော့တနိုင်ငံထဲမှာပြေးတာမဟုတ်တော့ပြန်ဆုလာဖို့လည်းမလွယ်တော့နှစ်ပေါင်း1800နောက်ပိုင်းမှဘယ်နိုင်ငံမှာမှပျော်မပျော်နိုင်ဘူးသူတို့ကဘာကြောင့်လဲဆိုတော့သူတို့ကလည်းဣသရေလဆိုတာကိုလုံးဝအုံမြစ်ချစ်တွေဆိုတော့အာမဆွလွတ်နိုင်ဘူးရှိတဲ့ဒိုင်းပြည်နဲ့အကုန်လုံးဟိုဝါမျိုးချင်းကိုမခံနိုင်ဘူးငါတို့ဣသရေလဆိုတာလုံးနေတော့မဲအင်ရှင်နိုင်အင်ရှင်နိုင်ငံသားတွေနဲ့မတည့်နိုင်ဘူးနောက်သူတို့ကတော်တော့ကစီးပွားရေးမှာလည်းသူတို့ကပဲနောက်ပုံဆုံးကြတော့အုတ်ချုံနေတော့အဲ့ဒါကြောင့်သူတို့ကိုမနာလိုဖြစ်တော့အမြဲတမ်းပဲအစင်ပြေပြီဆိုတဲ့အခါမှာသူတို့ကတတ်ဖြတ်နင်ထုတ်ပစ္စည်းလူအဲ့လို့တော့နိုင်ငံတိုင်းမှာအဲ့လိုပဲသူတို့ခံရတဲ့အခါကျတော့နောက်ဆုံးကြတော့1900နောက်အတွင်းမှာဘာဖြစ်လာလဲ1800နောက်ပိုင်းမှာအာဒီတိုင်းစင်တော့ငါတို့မောင်ငါတို့တိုင်းပြည်မဲ့ပြန်ထူထောင်မှဖြစ်မယ်ဆိုတော့မှသူတို့တရုတ်နဲ့တရုတ်ဝိုးစော်လာကြတယ်လေအဲ့ဒါနဲ့1900အာမအာစပိုင်းမှာတခါနဲ့ဖရဲခေနာဗြိတိန်ကမ္ဘာအကြီးဆုံးနိုင်ငံအဲ့ဒီတုန်းကဗြိတိန်ကိုအသုံးပြုပြီးတော့အစ္စရေလပြန်လာကြတော့ငါမင်းကဗြိတိန်ကဘာပြောလဲငါရမင်းတို့ပြည်ပြည်ကိုအုပ်ချုပ်ပြီတဲ့ပြန်လာကြပါလို့ Balfour Declaration ကိုတထောင်ကိုရာစေကနစ်မှာပြုတ်လုခဲ့တာအခုဆိုနှစ်ပေါင်းဘယ်လောက်ရှိပြီလဲအဲ့ဒါတရားနဲ့တစ်နှစ်မြောက်ဖြစ်တယ်နော်မနှစ်တုန်းကပြည့်သွားပြီအဲ့ဒီမှာအဲ့ဒါကြောင့်တို့အကျိုးအကြောင်းနားမလည်တော့ဘာမှစိတ်လုရှားမှုမရှိဘူးနှစ်ပေါင်း1900လောက်ပျောက်ပြီးသားနိုင်ငံပြန်ထူထောင်ဖို့လွယ်သလားလုံးဝမလွယ်တဲ့ကိစ္စပဲနော်ဘေးနိုင်ငံမှာဘေးလူမျိုးကမှအဲ့လိုမလုပ်နိုင်ဘူးတို့ဒုတမျိုးပဲဖြစ်တယ်ဣသရေလဟာဆိုရင်ဟောဘယ်သူကလဲအာခြုံပုတ်မီးလောင်တာမကျွမ်းသွားတာမောရှေအဲ့ဒီခြုံပုတ်လေးလိုပဲသူတို့လောင်တော့လဲမကျွမ်းသွားဘူးဣသရေလဒုက္ခရောက်တော့လဲကုန်သွားသလားမကုန်ဘူးအဲ့ဒီမောရှေရဲ့ခြုံပုတ်ထဲကမီးလိုပဲသူတို့လဲခုအာပြန်ဘရမလာတယ်လာ now အခုဆိုရင်တော့အစ္စရေလနိုင်ငံတိုင်းပြည်လို့ရှိလာပြီအဲ့ဒါကြောင့်ဂေါကမှာဂေါကစစ်ပွဲမှာတိုက်ဆရာလဲရှိလာဒါဟာနမလခဏအကြီးဆုံးတစ်ခုပဲနော်အကြီးဆုံးထဲမှာတစ်ခုအပါဝင်ဖြစ်တယ်နောက်သူတို့ကိုစီးနိုင်ငံ1948မှာနိုင်ငံကြီးညာလိုက်တာနဲ့လွတ်လပ်တဲ့နိုင်ငံနောက်တနေ့မှာအာရဗ်တွေကစစ်တပ်ကြီးတွေနဲ့တိုက်တယ်မနိုင်ဘူးသူတို့ကစစ်တောင်းတောင်းမဖွဲ့သေးဘူးเนาะကိုလုပ်ငန်းခွေနနေပရမလက်နဲ့ကင်ပြီးတော့မှဟိုရန်တုစင်မှာလူရင်းနဲ့အဲ့လိုရပြန်တိုက်တာတနေ့လုံးလုံးတိုက်တာသူတို့ကပဲနိုင်သွားတယ်အဲ့ဒါတွေကဖျားရဲ့အကူအညီဖြစ်တယ်နောက်တော့အဲ့ဒီနောက်ပိုင်းမှာအကြီးကျယ်သုံးကြိမ်တိုက်ခဲ့ပြီးเนาะအထူးသဖြင့်68ခုနှစ်နဲ့ခုနစက်3ကဆိုအရန်ကြီးကျယ်တယ်ဒါပေမဲ့တို့ဘယ်နိုင်တယ်တိုက်တိုင်းတိုက်တိုင်းနိုင်ငံကဘာဖြစ်လာသလဲကျယ်ကျယ်လာတယ်အဲ့ဒါဘယ်သူကပေးတာလဲဖိုက်ရရကူငီပဲဒါတွေဟာကျွန်တော်တို့လေ့လာရမယ်သိရနော်ဒါကြောင့်ခုလေအာဣသရေလဒိုင်းပြည်ကိုတိုက်ဖို့ပြင်ဆင်နေပြီလားပြင်ဆင်နေပြီနော်ဣသရေလတွေဟာသူတို့ပြန်လာမယ်ဆိုတဲ့စာကိုရေစကြည်လ36မှာပြောထားတယ်เนาะမင်းတို့ပြန်လာလိမ့်မယ်တဲ့အတိုင်းတိုင်းရပြည်ပြည်ရနေ30ခုနှစ်မှာဆိုရင်ရေစကြည်လကိုဘာပြတယ်လဲဆိုတော့အယိုးဆုအရန်6တွေးတဲ့အယိုးဆုတွေပြတယ်အရာလုံးဝခင်ဗျားတို့တွေးဖို့မှာပါတော့မှာเนาะအယိုးဆတွေတခါနဲ့တရိတ်ဆာညိုးတွေတွေးလိမ့်မယ်တဆစီတခါနဲ့ကတ္တတာမောအဲ့ဒါတွေအယိုးတွေအများကြီးတွေးတော့အာအဲ့ဒီဟာတွေကပြန်ဆုလာတော့တခါနဲ့ဆက်လာတယ်ပရိုဖက်ပြုပါဆိုပြီးတော့အဲ့ဒါနဲ့အသာကတ်လာတယ်နော်နောက်တော့မှအတီကောင်တွေဖြစ်တယ်
ဒုတိယအတင်ပရောဖက်ပြောတဲ့ခါမှာအသက်ရှင်ပြီးတော့မတ်တရက်ပြီးတော့စစ်တပ်ကြီးဖြစ်တယ်အခုအဲ့ဒါပြည်ဆောင်သွားပြီလေဣသရေလစစ်တပ်ကဘာမှာအင်အားကြီးဆုံးထက်မှာ၅ခုလောက်မြောက်ဘယ်လောက်လဲမြောက်အတိကျတော့မသိဘူးအဲ့ဒါလောက်ဖြစ်နေပြီနော်အမေရိကန်ရုရှားတရုတ်တွေ့ပြီးရင်တော့သူကတော်တော်လေးအင်အားကြီးတဲ့နိုင်ငံငယ်ငယ်လေးပဲဒါပေမဲ့စစ်တပ်မှာဆိုရင်အာရဗ်တွေကမနိုင်နိုင်အောင်ကိုသူအရာအင်အားကြီးတယ်အဲ့ဒါကြောင့်ဒါတွေ30ခုနှစ်ပြည့်စုံနေပြီအခု30နဲ့8စောင့်နေတာကျွန်တော်တို့က38တာပါလေကောကမာကောကစစ်လို့ခေါ်တယ်အဲ့ဒီကောကမာကောကစစ်တာ38 39မှာအသေးစိတ်တွေးရတယ်ရုရှားဦးဆောင်ပြီးတော့တူရကီနဲ့အီရန်ကတိုက်လိမ့်မယ်အာဖရိကတိုက်ရနေဆိုရင်ဆူဒါနဲ့အီသီယိုးပီးယားကတိုက်လိမ့်မယ်နော်အနီးကနိုင်ငံတွေကျွန်တော်အောဆရာကောင်းတာကเอโกโตเนี่ยอียิปต์เนาะนาวซาอุดีอาระเบียတို့จอร์แดนတို့မပြောထားဘူးအဝေးကနိုင်ငံတွေရဲ့ပဲပြောတယ်အခုလဲအောစီယာကောင်းတာကအရန်အောစီယာကောင်းဒါတာပြည့်စုံနေပြီเนาะတို့တို့စစ်ချီနေကြပြီစုဆောင်စုစီးနေကြပြီတို့ဘယ်နိုင်ငံမှာလဲซีเรียမှာလीတို့ရဲ့อิสราเอลမြောက်ဖက်နိုင်ငံလေးซีเรียနိုင်ငံမှာရုရှားအခုတတ်အားဖြည့်လာတယ်အခုတလို့လေနေဗီတွေလည်းအများကြီးရောက်လာပြီနေရေတတ်သားတွေနာဗရမအာတူရကီကလည်းအရင်တုန်းကဆိုအစ္စရေလရဲ့မစ်ဆွေနိုင်ငံတိုက်ဖို့လုံးဝမမျှော်လင့်တဲ့နိုင်ငံအီရန်လည်းရှားဘရင်လက်ထက်တုန်းကဆိုရင်တော့အစ္စရေလရဲ့မဟာမိတ်နိုင်ငံပဲအဲ့ဒါတွေကခိုးလုံးဝလာပြောင်းပြန်ဖြစ်သွားပြီဒီနိုင်ငံတွေဟာဒီသုံးနိုင်ငံကမတည့်တဲ့နိုင်ငံတွေပဲရုရှားနဲ့အီရန်နဲ့တူရကီအခုဆိုရင်ဆီးရီးယားနိုင်ငံမှာစုစည်းနေကြပြီအမေရိကန်ကလည်းအဲ့ဒီမှာစစ်တပ်အနည်းငယ်ရှိသေးတယ်သူလည်းနောက်ဆုတ်သွားလိမ့်မယ်နော်အမျိုးမျိုးကျွန်တော်တွေးထင်ရတယ်ဒီအမေရိကန်နိုင်ငံကလည်းပြဿနာများတယ်နော်အချိန်မရွေးပြီးဒွိန်းစစ်ဖြစ်နိုင်တယ်သိလားเออดีနိုင်ငံอ่ะบาจ่องสิဖြစ်နိုင်น่ะแหละเลเวเนี่ยเลยยาบาဖြစ်ตะแหละไม่เตะบุยันกวยเลยเนาะจนเรากวยราตะมิ้วตูรกวยราตะมิ้วจนเราก็อะตินหนออมัยปัวตะเตฮอดมาล่ะเออะตินหนออมัยปัวเรนับรามาโอ้จนเรากวยราตะมิ้วดังนี้แม้ตูรอเมริกันนี่กวยราก็อะล่ะอะคู่สิยันจี้เจเรดาจ่องเอริအမျိုးမျိုးထင်ကြတယ်အမေရိကန်ပြည်တွင်းစစ်ဖြစ်ပြီးတော့အဲ့ဒါကြောင့်ပဲကောကမှာကောကစစ်မှာသူတို့အမေရိကန်ကဘာမှဝင်ဆွတ်ချင်းမလုပ်ဘူးလို့ပြောတယ်နော်အဲ့ဒီရုရှားဦးဆောင်ပြီးတော့မိုးအုပ်သလိုတိုက်လိုက်မယ်လေမိုးအုပ်တယ်ဆိုတာဘာလဲဟိုးဒုံးပြန်မီးမိုးရွာလိုက်မယ်နော်နောက်တော့မှလေတတ်ဣတီလာလူတွေကကုန်းတတ်တဲ့လေတတ်အရန်အင်အားကြီးတော့ကောင်းကင်ကနေပြမသူတို့ကိုအနိုင်ယူလိုက်မယ်ဒါပြီးမယ်လိုင်းစီးတဲ့လူတွေတွေ့ဘူးသလားနော်ပြည်လေမှာလိုင်းစီးတဲ့လူတွေလိုင်းလုံးကြီးကမိမိလာမိမိလာပဲတခါနဲ့ဘာဖြစ်သွားလဲအုပ်သွားတယ်ဒါအတီးသွားပြီဆိုတော့အဲ့ဒါလိုင်းလုံးနဲ့ပြီးသွားသူလည်းဘာဖြစ်လဲပြပေါ်လာအဲ့လိုပေါ်လာမှာအေးတရီလာတိုင်းပြည်ကိုတိုက်ပြီးတော့အဲ့ဒါကြောင့်ကျွန်တော်တို့အဲ့ဒါတွေတွေ့တဲ့အခါမှာအစ္စရေလမင်းသားလေကိုရှင်တဲ့မမင်းသားတည်နိုင်သလားမတည်နိုင်ဘူးမင်းသားမင်းသမီးတည်သွားရင်ရုပ်ရှင်အဲ့ဒီရုပ်ရှင်ကဘယ်တော့မှမရှိရှင်ဘူးလေဟုတ်တော့မလားမင်းသားတည်သွားတခေါက်တော့ကျွန်တော်ကြားဘူးတယ်မင်းသားတည်သွားတော့လူတွေကမကြိုက်တော့ဘူးတယ်အဲ့ဒါကြောင့်မင်းသားတွေမတည်ရဘူးမင်းသားတွေဘယ်လိုနေရမှာလဲအောင်မြင်ပြီးတော့ဒါနော်ဝတ္ထုဖတ်တော့ကလည်းကျွန်တော်လေဝတ္ထုဖတ်တော့ကဆိုရင်โอ้เอริซัดไล่ลิวัตถุเทยซัดไล่อ่ะตะคาเนนอกซ้องจ่ารอทุกข์เจเจต้วยเปียตนามิ้วลงส่งแท้นี่ประมานอกซ้องจ่ารอซัดไล่มีนตาเนมีนตะมีรีตายาเปียวชินซัวเนอัตเสร็จทัวบาเรซอเอราเบนิกุงชอบสิจินเนเลเนาะมหอเบเนกวยทัวบาเรซอมะจ่ายมุลิซัดไล่เนซัดมีนตาเนมีนตะมีรีฮอดอมล่ะ
အဲနောက်မကျန်းမာပဲနဲ့တည်ဆုံးသွားတယ်ဆိုရင်အဲ့ဒီဇက်လာနာဘယ်တော့မှဘယ်သူမှမဖတ်ချင်ဘူးအာအခုဣသရေလလေအဲ့လိုပဲတကယ်ပဲရုပ်ရှင်လိုပဲအာသူကမင်းသားပဲအဲ့တော့မှရုရှားကလည်းလက်နဲ့မျိုးစုံလုပ်ထားတယ်နော်အမျိုးမျိုးလုပ်တယ်ကွာအဲ့တော့မှဘယ်လောက်ပဲလုပ်လို့နော်အီရန်ကဘယ်လောက်ပဲလုပ်လို့ဘာမှကြောက်စရာမလိုဘူးဘယ်သူကဖြည့်ရှင်းမှလဲဖယားကဖြည့်ရှင်းမဲ့အကြောင်းရေစကြည်လာ38 39တကယ်ဖတ်နော်အိမ်ရောက်ရင်အဲခေါအိမ်ရောက်ရင်အိမ်စာမလုပ်ကြတော့အဲ့ဒါကြောင့်ပဲမိမိသွားကြတာအိမ်စာဖတ်ပါအဲ့ဒါမှတခါနဲ့ဣသရေလနိုင်သွားလိမ့်မယ်ဒါရီယာရှိနေတဲ့အတွက်ကြောင့်ကျွန်တော်တို့နည်းနည်းဘာမှကြောက်စရာမလိုနော်နော်အဲ့ဒါမှနော်ရမဣသရေလတမျိုးတည်းဖြစ်လိမ့်မယ်အရင်အဲ့ဒီဘယ်ယေစကြည်လာတုန်းကဆိုရင်နှစ်မျိုးဖြစ်တယ်လေဣသရေလနဲ့ယူဒာအဲ့ဒါလည်းတမျိုးတည်းဖြစ်လိမ့်မယ်တဲ့အခုတမျိုးဖြစ်နေပြီနော်ယေရုရှလင်မြို့ဟာအပဝန်းကျင်မှာရှိတဲ့လူတွေအတွက်ဘာဖြစ်ရမလဲဒရင်တရိုင်းလာမူးလဲစီသောမြို့ဖြစ်လိမ့်မယ်အကယ်တကယ်ပဲဖြစ်နေပြီအခုဒေါ်နယ်ထရမ်မနေဗြဟ္မာเยรูซาเล็มမြို့ကိုအတိမပြုတ်လိုက်တာနဲ့အာအာရဗ်တွေတအားပါဖြစ်တယ်လေစိတ်ဆိုးတယ်လေမတက်လည်းမတက်နိုင်ဘူးအဲအခုနောက်တော့မှာเยรูซาเล็มမြို့ဟာ၄တော့ကြောက်ဖြစ်မယ်တဲ့အဲ့ဒါတွေကဇာခာရိအခန်းကြီးဆက်နေမှာအခုတကယ်ပဲ၄တော့ကြောက်ဖြစ်နေပြီအာ၄တော့ကြောက်ဆိုတာကဘာဖြစ်လဲပြာသနာဖြည့်ရှင်းလို့မရတဲ့ခင်ဗျားတို့မိသားစုထဲမှာလည်း၄တော့ကြောက်ရှိသလားရှိရနော်ကိုမင်းမကောမနိုင်လို့ဒုက္ခရောက်တဲ့လူလည်းရှိတယ်နော်စကားပြောလိုက်နဲ့နိုင်နိုင်နေတော့တခါတော့ဆုံးတယ်လည်းတီးနေဒီမောင်လည်းအလုပ်ထဲမှာပဲ over time ဆိုတော့မှနောက်ကျတဲ့လူလည်းရှိကောင်းရှိမယ်နော်အဲ့ဒါတာရတဲ့ဥစ္စာမျိုးတချို့ကျတော့ယောက်ျားနိုင်နေတော့မင်းမဝတ်နေတယ်အာတခါနဲ့ဘာမဆိုယောက်ျားတဘောပဲယောက်ျားတဘောပဲအကောင်တော့ကြိုက်တာတော့မဟုတ်ဒါပေမဲ့ကိုယောက်ျားစင်ပြင်းနေပြီပြီအာတခါနဲ့လေးသောကြောက်ဖြစ်တယ်နော်ခွေးလို့လည်းမကောင်းတတ်တခါနဲ့နာမည်ပြက်မဲ့တခါနဲ့နောက်ယောက်ျားယူဖို့လည်းမလွယ်ဆိုတော့တခါနဲ့တင်းကြီးခံပြတော့မှတခါပေါင်းနေတယ်နော်အဲ့ဒါတွေလည်းရှိမလားရှိတချို့ကြတော့သားသမီးကြောက်ဒုံးကြီးတွေရှိတယ်နော်သားသမီးကဘယ်လိုမှဆုံးမလို့မရရှိသမျှအကုန်လုံးသုံးဖြုံတခါနဲ့အဆက်တကွဲကျူးနေဖြစ်စေတဲ့ကြောက်ဒုံးလေးတွေရောရှိသလားခင်ဗျားတို့မှာကျွန်တော်တို့မှာလည်းရှိတယ်ကျွန်တော်လည်းတစ်လုံးရှိတယ်ခင်ဗျားတို့မနှလုံးရှိတယ်ကျွန်တော်တို့လူတိုင်းမှာเนาะအတင်းတော်မှာလဲကြောက်တုံးရှိသလားရှိတယ်ဒါပေမဲ့ဒီကကြောက်တုံးတွေရတော့တိတ်မလေးဘူးเนาะနေနာနေရာတိုင်းမှာအတင်းတော်မှာလဲကြောက်တုံးရှိတယ်เนาะတာတရားဗိမ္မာန်တော်ဘာလို့တော့မှာလဲစောက်တော့မယ်ဗိမ္မာန်တော်စောက်မယ့်ဥစ္စာကိုရေစကြည်လထဲမှာပြောထားပြီးပြီနောက်ဒန်ညီလကလည်းပြောထားတယ်တိုက်ရိုက်တော့မဟုတ်ဘူး indirect နဲ့ပေါ့เนาะမတန်ရှင်းတော့ယထာနာ၌ဒါလေအဲတန်ရှင်းတော့ရနိုင်ဖြည့်စစ်တတော့ယွန်းရှာပွဲအရာစိုက်နေတွေကိုတင်တို့မြင်ရလင်းဆိုရင်အဲ့ဒါဗိမာန်တော်ပြောတာတန်ရှင်းတော့ရတာပါလေဗိမာန်တော်အဲ့ဒါကြောင့်တအားနေနေပြီနော်ဒါတရားဗိမာန်တော်စောက်တော့မယ်ဒါကြောင့်ကျွန်တော်တို့ဘာဖြစ်လဲဆိုတော့ကအခုကဒီ UN meeting ကဒီလ16ရက်နေ့စမယ်25ရက်နေ့မှာဘာဖြစ်မှာလဲဒေါ်နယ်ထရမ်မင်ခွန်ပြောလိုက်မယ် UN မှာလေ UN ဆိုတာဟုတ်တိကြလားတချို့မသိဘူးเนาะကဘာကိုလက်သမိတ်ကအဲ့လိုနဲ့လည်းမသိဘူးအဲကဘာကိုလက်သမိတ်ကနယူးယောက်မြို့မှာရှိတယ်လေအဲကဘာနိုင်ငံအားလုံးကအဲ့ဒီမှာပဲမီတင်းလုပ်တတ်ကြတယ်အဲ့ဒီမှာအခုစင်ချူရီဒီးလ်ဆိုတဲ့အာရဗ်အစ္စရယ်မငင်းချန်ကြီးစာချုပ်ချုပ်ဖို့ရတဲ့ကိုအဲ့ဒီမှာပြတင်ပြမယ်လို့ပြောတယ်သူကလေမလွယ်ဘူးအဲ့ဒီလုပ်ဖို့ရတဲ့လေဆိုတော့အဲ့ဒီမတိုင်ခင်မှာကျွန်တော်တို့ချီဆောင်ချင်းဖြစ်သွားနိုင်တယ်အဲ့ဒါပြီးမှပဲသူတို့အဲ့ဒီစာချုပ်ချုပ်ကြလိမ့်မယ်ထင်တယ်ကျွန်တော်တို့တွေ့မယ်မထင်ဘူးအဲ့ဒီစာချုပ်ကိုလေဒါကြောင့်အလင်းတစောတခါနဲ့ဘယ်သူကမှငါတို့စာခဲ့တော့လကောင်နော်တရားဟောချက်နဲ့တော့လကောင်ခဲတခင်ဖျားကြွလာပြီလို့မယုံလိုက်နဲ့တဲ့အဲ့ဒီမတိုင်ခင်မှာမြန်မာလူကတော့ကျန်းစာများစွာဖောက်ပြန်တင်းခွဲချင်းအရင်ဖြစ်မယ်လို့ပြောတယ်အဲ့ဒီဖောက်ပြန်တင်းခွဲချင်းအကြောင်းကအဲ့တော့မဟုတ်ဘင်းနဲ့ခက်ခွာသွားချင်းအရင်ဖြစ်လိမ့်မယ်တဲ့ apostasy apostasy ဆိုတဲ့ဥစ္စာဟာထွက်ခွာချင်းအရင်ဖြစ်လိမ့်မယ်အဲ့ဒါချီဆောင်ချင်းအရင်ဖြစ်လိမ့်မယ်လို့ကျွန်တော်ရှင်းပြပြီးပြီเนา
နောက်ပြောင်းမှာအာတရင်းကဆောင်ဆောင်ထဲမှာလည်းရေးထားပြီးပြီဒါပေမဲ့လည်းဘယ်နားမှာရှိမှတော့မသိတော့ဆိုတော့ကကျွန်တော်တို့ခြေဆောင်ခြင်းနဲ့ရာနေနေပြီနော်အသိပင်ကြဒါကြောင့်အခုကတော့စောင့်ဖို့ရလဲအရန်မခက်ဘူးနော်တပတ်လောက်ပဲရှိတော့နေနော်တကယ်လို့မလာသေးရင်ကျွန်တော်ကဘာကြောင့်မလာလဲဆရာဘောဆေပြောတာလဲမှားတယ်လို့မပြောနဲ့ကျွန်တော်လည်းလာနိုင်တယ်လို့ပဲပြောတာလာမယ်လို့မပြောဘူးလေနော်လာနိုင်တယ်နာနိုင်တာနဲ့လာမယ်ဆိုတာကြွားသလားကြွားတယ်အရင်ကြွားတယ်နော်တချို့လူတွေဆိုဆရာမောဇက်စဘယ်ခုနေကခရစ်တော်ကြွားလာမယ်လို့ပြောတယ်လို့ကျွန်တော်ကိုတခါနဲ့ဆွဆွဲတဲ့လူတွေရှိတယ်ဘယ်တော့မှမပြောဘူးကျွန်တော်ကနေ့ရက်သတ်မှတ်လို့မရအောင်ဖယားသခင်လက်ထဲမှာပဲရှိတယ်ဒါမြတ်နီးအကြောင်းတော့ကျွန်တော်တို့ကိုတရိပ်ပေးသလားပေးတယ်ဟုတ်ပြီအဲ့ဒါလောက်နဲ့ပဲဒါကြောင့်အသင့်ပြင်ကြရအောင်ကဲရောင်ရမ်းတော့ခွေးမဖြစ်ဖို့အစပြန်တော့မယ်ဘာခွေးမဖြစ်ခွေးရလဲအော်ရောင်ရတော့ခွေးမဖြစ်ဖို့အိတ်ပုတ်တော့ခွေးမဖြစ်ဖို့အစာကျူတော့ခွေးမဖြစ်ဖို့ဟောတော့မလားအဲ့ဒါအဲ့လိုလာလိုက်မယ်နော်အဲ့ဒါတပိုးမဟုတ်ပွဲပဲတဘိုးမို့ပွဲမှာအဲ့လိုလာလိုက်မယ်ဆိုတော့ကျွန်တော်ပြောသွားပါတယ်နော်ဒီဒေသနာတော်အဖြစ်အရောက်တိုင်းဖျားကောင်းချီးပေးပါစေ